နောကပြလွန်ခဲ့တဲ့9နှစ်လောက်ကရွှေဘိုကိုသွားခေါ်တော့အဲ့ဒီမှာညနေပိုင်းအားနေတယ်ဗျအားနေတော့ကျွန်တော်တို့ကလှရောရွာလိုက်ဖို့ပါလားလို့ကျွန်တော်ကပြောတယ်ရွှေဘိုကလူတွေကမေးတယ်ဆရာကြီးကဘာလို့ချင်လို့လဲတဲ့အဲ့လှရောသားတွေနဲ့စကားပြောကြည့်ချင်လို့လို့လှရောသားတွေကစကားပြောရင်အလင်္ကာတွေနဲ့ပြောတယ်ဗျဥပမာလင်္ကာနှိုင်းရှင်ပြရဲ့အတိတ်တရားဝုဒ္ဓီအလင်္ကာအကြီးကျယ်ကြီးတွေပြောတယ်ဝင်္ကဝုဒ္ဓီအလင်္ကာတိုက်ရိုက်မပြောဘူးတကွက်ကျော်တွယ်ကဝိုက်ခါပြောတယ်ဒါတွေကိုကျွန်တော်ကတက္ကသိုလ်မှာမြန်မာစာနဲ့ဖွင့်ရတော့သင်ခဲ့ရတယ်သိတယ်ဒီလှရောသားတွေကဘယ်သွားသင်ပြီးတက်နေကြတာတော့ဟုတ်ရောဟုတ်လို့လားတန်တရားရှိတယ်ဓမ္မကတိကတွေကလည်းထဲဟောကြစာအုပ်တွေကလည်းရေးကြအိုးလှတော့သွားပြီးလှတော့သားတွေနဲ့အရှင်လက်လက်နားထောင်ကြည့်ခြင်းနဲ့လိုက်ဖို့ပါတယ်ဘင်ကားကလေးနဲ့လှတော့ရောက်တော့လမ်းဆုံမှာကားကလေးကိုရက်လိုက်ဟိုးရှေ့ကလူတယောက်သက်40ကျော်ပါပဲစူပါကတ်ဆိုင်ကယ်ကလေးစီးပြီးတော့လာနေတယ်ရွှေဘူသားကတိတယ်လှမ်းခေါ်တယ်ဟေးကိုကျော်မြင့်လာအောင်လာအောင်နဲ့ဆိုင်ကယ်ကလေးရောက်လာပါတယ်ကျွန်တော်ထိုင်းနေတဲ့ကားပရင်းမောက်ဘေးမှာရက်ညတော့ရွှေဘူသားကပြောတယ်ဒီမှာကွညငုံကလာတဲ့ဆာရေးဆရာကြီးတွေမင်းတို့လှရောသားနဲ့စကားပြောကြည့်ခြင်းလို့တဲ့အဲ့လိုလဲပြောလိုက်ရောကိုကျော်မြင့်ဆိုတဲ့လှရောသားကကျွန်တော်ကိုကြည့်ပြီးပြောပါတယ်ရပါတယ်တဲ့ဆရာကြီးတို့ကျွန်တော်တို့နဲ့တွေ့ရင်တော့သွားဆရာဝန်နဲ့တွေ့တယ်လို့ပါပဲတဲ့လှရောသားအဲ့လိုစတာဗျထဲမပြောဘူးကျွန်တော်ကမသိဘူးဗျဘာဖြစ်လို့ရောလို့မေးရတယ်လှရောသားချင်းဆိုအဲ့လိုမေးမင်းရှုံးပြီရှုံးရင်ရှုံးလေမတတ်နိုင်ကိုမတ်မသိတာပဲ။ तू ကရှင်းပြတယ်ဗျ။ဆရာကြီးစဉ်းစားကြည့်လေ။သွားဆရာဝန်နဲ့တွေ့ရင်ပါစပ်ဖြဲမပြရဘူးလား။ဟိုပြတာပေါ့ဒါမှသွားမြင်ကုလို့ရမှာပေါ့။အဲ့လိုပဲလေတဲ့ကျွန်တော်တို့နဲ့စကားပြောရင်ကျွန်တော်တို့ကရည်စရာတွေပြောတော့ဆရာကြီးကရည်အောင်မှာရည်ရင်ပါစပ်ကိုဖြဲပြရမှာသွားဆရာဝန်နဲ့တွေ့တယ်လို့ပါပဲ။လှရောသားတစ်ခွက်မကောက်သုံးခွက်လောက်ကြော်ချတယ်။ကျွန်တော်သဘောကျတယ်ဗျဒီလူလှရောသားစစ်တယ်လို့လာပြားလို့ဆိုပြီးတော့သူ့ကိုမိတ်ဆက်ပေးတယ်။ဟိုမော်တော်ကားရှေ့ကမှထိုင်းနေတာစာရေးဆရာကြီးအီချာကွေးပဲလို့အဲ့လိုလဲပြောလိုက်ရောလာတော့သားချက်ချင်းထွက်လာတယ်ဗျ။ဟာဆရာကြီးနာမည်ကလည်းကောင်းလာကြီးလားတဲ့။မနဲ့လင်းလို့လဖေးဆိုင်သွားရင်မုံဘိုးမကုံတော့ဘူး။ကို့နာမည်နဲ့ကိုတို့မြည်လိုက်ုံပဲတဲ့။အဲ့ဒါလာတော့သားပဲ။နိုင်ငံကျော်ဟာသစာရေးဆရာအီချာကွေးလှုပ်တော့မလှုပ်လိုက်နိုင်ဘူး။ခံလဲရကိုယ်ရတာလို့ခံရတာသဘောကျတယ်။ကဲလဖေးဆိုင်မှာလဖေးတောင်ရင်စကားပြောရအောင်များလို့လာရောသား6ယောက်နဲ့ကျွန်တော်တို့စာရေးဆရာ3ယောက်နဲ့စကားပြောကြတယ်။တကယ်တော့သူတို့ပြောတာပါကျွန်တော်တို့နားပဲထောင်နေရပါလေ။သူတို့ပြောတဲ့စကားတွေကိုနားထောင်ကြည့်ပါ။အောက်ပြေအောက်ရွာသွားတော့မြစ်စိတ်ကန်းအဲ့ဒါမြစ်စိတ်ကန်းပဲကွာလို့ပြောတာနဲ့ငုံကြည့်လိုက်တာဆရာကြီးရေလေးသမန်ကလေးတွေတန်းစီဆိုင်ထားလိုက်တာအလှူအိမ်မှာဖနက်တည်းချွတ်ထားတာကြာနေတာပဲဥပမာအလင်္ကာလွယ်လွယ်ကလေးပြနှိုင်းရှင်ပြတယ်အလှူမှာကျွေးတယ်ငချောက်ငံလိုက်ပုံညာတဲ့မူးမြစ်ကမ်းပြီးမေးတင်နေရတယ်တဲ့ဟိုဘာဖြစ်လို့ရောဆိုတော့ငချောက်ကငံလုံးလို့ရေတားငတ်တော့ရေအိုးစင်ခဏခဏမသွားနိုင်တော့ဘူးတဲ့မူးမြစ်ကမ်းပြီးမေးတင်ပြီးအော်တိုမက်တစ်တောက်နေရတယ်အဲ့ဒါတိတ်တရားဝုဒ္ဓီလည်းဖြစ်တယ်ဝင်္ဂဝုဒ္ဓီလည်းဖြစ်တယ်သူတို့အဲ့လိုလေးတွေပြောတတ်တယ်ဗျစစ်ချောင်းကြီးငါးချောင်းနဲ့ညို့ဘောကအခုကျွန်တော်တပည့်ပါပဲကိုဇော်မြင့်သိန်းတို့လူမာယာကဥက္ကဋ္ဌပေါ့နော်ညို့နဲ့အုတ်ချုပ်ရေးမှုတို့ညို့နဲ့လုံခြုံရေးမှုတို့ပညာရေးမှုကျန်းမာရေးမှုစိုက်ပျိုးရေးပေါ့အဲ့ဒီလူတွေရာရှိကြီးတွေပေါ့ခမရတဲ့ကျွန်တော်တို့ရွာကိုဆင်းလာကြတယ်ခမရတဲ့နေခင်တဏှာကြီးလောက်ရောက်လာကြတော့အတော်စားလာပုံကြပါတယ်ကျွန်တော်တို့ကပြောင်းမှုပြုတ်တွေချကျွေးတာစားလိုက်ကြတာတဲ့ဘာသာပြိုင်မှုတ်တာကြနေတာပဲဥပမာလင်္ကာပြနှိုင်းရှင်ပြတယ်မျက်စိတွေကိုပုံပေါ်လာပါတယ်ဘယ်လိုများစားနေကြသလဲလာသူတို့အဲ့ဒီလိုပြောရတယ်ဗျလာတော့သားကားတဲ့စဘာတိုင်သွားပြီးတော့စဘာရောက်နေတဲ့တိုင်မှုကငွေရပြေစာမှာလက်မှတ်ထိုးပေးလိုက်။သူများအတုထိုးလို့မရအောင်ရှုပ်ရှက်ခတ်ချလိုက်။တင်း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 ။လာရောသားလှမ်းကြည့်ပြီးတော့
လောက်မနေပါနဲ့ဆရာကြီးရဲ့တပြက်စီမှင်ဆုတ်ရိုက်လိုက်ပြီးတာပဲတီးတဲ့ရှုပ်တာတော့မရှိတော့ပါဘူးသူတို့ကသဘောကျတယ်ပြောဩခင်ဗျားတို့ကလည်းပြောတတ်လိုက်တာနော်လို့ယောက်ျားတွေပဲပြောတတ်တာလားလို့မိန်းမတွေရောမပြောတတ်ဘူးလားလို့ဟာပြောတတ်တာပေါ့ဆရာကြီးရာတဲ့ကျွန်တော်ကကျွန်တော်မိမနဲ့ရံဖြစ်တော့ကြိတ်မုံပြောလိုက်တာတဲ့မင်းငါဘာကောင်မှတ်တယ်လဲငါတို့ယောက်ျားဆိုတော့လေကားသုံးတစ်ဆင်းလူပြိုဖြစ်တယ်กว่าလို့ပြောလိုက်တာတဲ့ကျွန်တော်မိမချက်ချင်းပြန်ပြောတယ်ရှင်ငါမလေကားသုံးတစ်ဆင်းနေအောင်မဲကျမတစ်ထစ်မဆင်းစရာမလိုဘူးအိမ်ပရင်းမောက်ကိုဖွင့်ပြီးလက်ရခေါ်လိုက်ရင်အပြိုဖြစ်တယ်မျိုးသမီးတွေမှတ်ထားဖို့ကောင်းပါလေသူကဆက်ပြောတယ်ဗျအဲ့လိုကျွန်တော်မိမပြောတဲ့နေရာစပြီးတော့ဆရာကြီးတဲ့နောက်ဆိုကျွန်တော်တို့လင်မယားနည်းနည်းတော့စကားများရင်အိမ်နာအကောင်နေဘယ်မှမသွားတော့ပါဘူးတဲ့အဲ့ဒီပရင်းပေါက်ကိုစောင့်ကြည့်နေကြမှာပေါ့ဟောလို့ခင်ဗျားတို့ ਨੇ ပြောရတာလဲရီးနေရတာပဲနော်လို့ဟုတ်တယ်ဆရာကြီးရဲ့ကျွန်တော်တို့ကကိုချင်းချင်းလည်းအဲ့လိုပြောပြီးတော့ရီးနေကြတာပဲခင်ဗျားရီးနေတော့ကျန်းပါလေဆေးရုံဆေးကန်းမလိုက်ရမသွားရဘူးတဲ့ကျွန်တော်တို့စီတကြောင်မလို့ဆရာဝန်တွေဘာတွေရောက်လာရင်မပြောဘူးခင်ဗျာဘယ်ပြောမလဲကျွန်တော်တို့ကကိုချင်းချင်းပြောရည်နေတော့သူစီဘယ်သူမှမသွားကြဘူးတဲ့ဆရာဝန်တယောက်တော့ရောက်လာတယ်ခင်ဗျာသူရောက်ပြီး300လောက်နေတော့လူနာတယောက်ဆေးသွားထိုးတယ်ဘယ်လိုဖြစ်လဲမသိပါဘူးဆရာကြီးရဲ့သေသွားတယ်ခင်ဗျာဟိုးတယောက်တလေမတော်တဆဖြစ်တတ်တာပဲကျွန်တော်တို့ကပြဿနာမရှိပါဘူးတဲ့နောက်9လောက်နေတော့နောက်တယောက်ဆေးသွားထိုးပြန်တယ်ခင်ဗျာသေတာပဲဗျာโอ้2รอบแล้วก็เลยสมตอยสะไตผิดกองผิดไหนน่ะเว้ยตนเราก็ปยัตนาไม่หลบปากูเด้แต่ใบแม้ลูกซี้ทูออกมาတော့เนเน่จောက်ตัวเลยเค้าเนี่ยตะละเราสิတော့นอกเดียวตั้วทูเปลี่ยนเนี่ยเสียเยเปยด่าบาเว้ยโอ้ถ้าจ้ะတော့เนเน่เมียตั้วบีท่านเนี่ยตนเราก็อัถกูต่ายสาปุ๊ละยะเด้เบลูต่ายนูสรอกดีเสียวงกูเมียนเมียนเปี้ยงหยินเลยเปี้ยงไปบาเด้เปี้ยงไม่ไปနိုင်หยินเลยตีนใหญ่กูกูแช่ไปบาเด้အဲ့ဒါလှရောသားတိုင်နေနီးပါပဲကျွန်တော်မေးကြည့်တယ်အဲ့ဒီဆရာဝန်ပြောင်းသွားသလားဆိုပြောင်းသွားတော့ဆရာကြီးဟာတင်းချင်ကုန်းချဲရတာခက်တယ်ခင်ဗျာအများကြီးပါပဲဗျာသူတို့နဲ့ပြောရင်ကျွန်တော်ဘေးပတ်ဝန်းကျင်ကြည့်လိုက်တော့သစ်ပင်လေးတွေကစိမ့်လို့ဆူလို့လက်ွက်ထက်မှလည်းရေလေးတွေကဖွေးလို့ဟိုးကျွန်တော်ကလှရောဆိုတော့အညာဒေသပူပြင်း6သွေးမှတ်နေတာလို့အခုမြင်ရတော့ရေပေါ်ပုံရတယ်နော်လို့အဲ့လိုပြောတော့လာတော့သားသဘောကျတာပေါ့သူ့ရွာချီးမွမ်းတာကိုဟိုဆရာကြီးကလည်းရေပေါ်ချက်ကတော့ကျက်တဲ့အုံမှာနှစ်ခါရဲ့ရေထွက်တယ်ဆရာရဲ့ထွက်လာတဲ့ရေလည်းဘာကောင်းတယ်လဲမမင်းနဲ့စပါကလင်ပဲတဲ့ချိုးနေတယ်တဲ့သူ့ရွာသူတော့ကြွားတယ်ကျွန်တော်တို့နဲ့တော့နီးပါရဲ့တဲ့ဝက်လက်မြုပ်ခုနမိန်မဲဝေးတယ်မတူဘူးခင်ဗျသူ့ကြတော့ရေသိပ်ရှားတယ်တဲ့အဝီစီရင်းဆိုတဲ့အတိုင်းပဲတဲ့ဟိုးအောက်ဒီဝရငယ်ရိပ်ပုံတူးရတယ်ထွက်လာတဲ့ကြီးကလည်းဘာငန်တယ်လဲမမင်းနဲ့ဆရာကြီးတဲ့အတို့မြုပ်တာရှာထားပြီးတော့အဲ့တော့ဗျာပြောရင်ကျွန်တော်လင်းသွားနိုင်တယ်အဲ့တော့နောက်တော့ဟိုရွှေဘွားလူတွေကပြောပါတယ်ဆရာပညာအောင်ဆိုဆိုတော့လာတော့သားတယောက်ကနေဦးနဲ့အဲ့ဒီသူ့သားတွေကြောင်းနဲ့ဆရာကြီးကိုပြောဦးမယ်တဲ့ဟိုလူတွန့်သွားတယ်ဗျကျွန်တော်အားပေးပါတယ်ပြောပါပြောပါလို့အဲ့ရွှေဘုသားတွေကတဲ့ရွှေဘွားကြီးစကိုင်းကိုသွားဘောလုံးကန်တဲ့ခါမော်တော်ကားကြီးနဲ့လှတော်ကိုဖြတ်သွားတယ်ခမရညအကြလို့ရှင်9နိုင်10နိုင်လှတော်ကိုဖြတ်ပြီးပြန်ရတယ်တဲ့သူတို့များနိုင်တဲ့နေ့တိုင်းပြီဆိုရင်တော့ဆရာကြီးတဲ့ပွက်ပွက်ကိုညံလို့တရွာလုံးဘယ်သူမှအိတ်လို့မရဘူးတဲ့မေးစရာမလိုပါဘူးကျွန်တော်တို့ကသိပါပြီတဲ့ရွှေဘုသားတွေဘောလုံးနိုင်လာပြီကွသူတို့ရှုံးနေညကြရင်တော့ဆရာကြီးဘယ်ချိန်ပြန်သွားမှန်းကိုမသိလျောက်ဘူးတဲ့တိတ်လို့ငြိမ့်နေတာပဲတဲ့ကျွန်တော်ထင်နေတဲ့လှတော့မရောက်ခင်တမိုင်လောက်ကလေးကမော်တော်ကားကြီးကိုထမ်းသွားကြတာထင်နေတဲ့ရွှေဘုသားမျက်နှာပြက်သွားတယ်ဗျအဲ့ဒါကိုလှတော်သားတယောက်ကသတိထားမိတယ်သူများကပြောရတာပါဆရာကြီးကကျွန်တော်တို့လှတော်အကောင်တွေကလည်းမကောင်းပါဘူးတဲ့
ยีอันด้วยได้งาไปลุลุตีดองบอกมาทายเยบาหูเลยชีวิตอะไรจีนัดมาบารีแล้วจุนอรุเลยยังลากเกียถ้าเกลี้ยงจุนอกะก็โหจ้าลุสาเกลี้ยงจะพุยีบารีลาโรดานี่สกาอันเลี้ยงกาปีกอะไรเสลาลูกกับจุนอโหเทปเป็นเลบุกตัวหัวโรลาโรกุชัดตัวอะไรเบียเอร่าเลี้ยงกุดริยาระเนี่ยก้าขึ้นในยาสมาองกว่าลุตาโรดาเดียวเนี่ยสกาดคุ้งยาอย่าพิจิบาอุเมลุก้าวว่าเส้นตัวรพูดีเดียวมดกาลันเบมายาลุลันปีนี่เลยลันจิกสักจิวจีนี่เลยจนตุกตัวมีเลยกูเลยบาจีนี่รารุงลุเอริลันจิกสักจิวจีนี่ราบาบยาเลยลันจิกสักกะบามยันสันลุรุงลุสันเนียบยาเอริลันจิกสักกะกียาบอกกะนกกูเล่นลุมียาบูเลยเชี่ยกูดูลุยาเลยพิจารณ์เลยเราไม่รู้จักนะไอ้ลังจิกสักกี่ยาบอกกูเพี้ยงหน้าบีร์สบายใจมันตัดเชิงรู้เลยสบายใจอ่ะน้องจีเลยนี่เลยเชี่ยกูมาตัวบูแต่ตู้โมบยาไอ้ลูกกัดดีกัดเด็กสินสารเด็กลาโรน่าบีร์แต่เนี่ยจันโอ้ตัวจ้าเรนอุเลตับเราสิบีร้องลุมีเลยไอ้เราตู้ว่าน่าลงกันนั่นดาวเนี่ยเทียนตัวบุญยาบารีคนเสกคนบาบยาเลยอาลูเลยไม่ยาบาบูเลยสบายใจป่าไรปุ่งยันเนี่ยสบายเนี่ยสันเสียดองแค่มีเสียบูเนี่ยโอ้แบบเชื่อรู้มั้งสบายใจป่าลุลุสบายงกดูลีเนี่ยดูเห็นปอกตัวเลยไหมเฮ้ยได้เดียวดีเลี้ยงกันไปแล้วป่าเลยซึ่งได้แบบนี้หรอฉะนั้นเนี่ยดูสิต่อคอยดูไปได้บ้างฉะนั้นดูเนี่ยดอกเชนีมีสมิวริจาคิดเนาะจนว่าเอ๊ะที่นั่นยาเราลาโรซาสการีเนี่ยลาโรมาหัวมาเบลจีจามาลาโรมันดีบูร์ตัวเราเบียร์เนี่ยหัวมาเสียจีเนี่ยน่าท้องมาบ่เนี่ยท่านนั่นจนว่าตัวสการีคุณนับเบียร์อะไรบ่าวิบ่หัวเราตัวจีเลยเบียร์จีบีร์เราหัวเบียร์เบียร์เดียวกันลาเบียร์เนี่ยโอ้เสียจีกันเลยยงดาเฮเนี่ยทำไมจู่ๆแม่สุลูกตัวสาวไปเลยกูท้องเจ้าแท้กูมีทางยังเนี่ยกูเปลี่ยนเช็ดด้วยละไปเลยจริงเนาะชัดเช่นดูแล้วอะไรลูกย้อนเลยโอ้ลูกเช่นเราเช็ดเสียอะไรมาอยู่เช่นตัวใหญ่กูเลยทำไมจู่ๆได้มาเช็ดเสียละพนักเบี้ยวกว่าไอ้ลาโรว่าลูกเรื่องมีจนว่าพนักเลยทีน่าชดหาละยกตัวไปไอ้นั่นมาสิเดลาดอดะยังเจอเลยขมย่าพนันเจ้าเองเนาะมันแน่ลีไปคู่มาเลยไอ้ที่สถานเนี่ยนี่ชื่อเสียเจนับิโรยีเลยอะไรอุกุเตลูกเองแล้วไอ้ที่ลูกเนี่ยโอ้ตัวไอสักการใดดอกทรายดาบโยราบลาโรดารีแค่รู้ที่ที่ชาจัลุยอดารีอะไรบาราบูทีก้าเยจีเรโนถ้าพอลสีก้าทรายดาลุยโยร์เจ้าเราทรายดาเอเดเบียเนียวเนียวเนี่ยขมยารู้พอลสีก้าสุราดีมาโมกูเรจโนชิมบิอาเมเดเบียวินชาชีลาโรดารีเอากันแลมโยโอ้ดีบาร์เร่เลยพลันพาร์เร่กามูลาร์เร่เราด่าไรด่าสิสูบิดูด้วยงาไก่ดุ๊กเนี่ยลาโรดามีบาหมัดเลยไอ้ลูกเบียขมยาสกัลลูกนั่งตัวเบียดูรู้เช่นมันไม่รู้หูจันโอ้ไอ้ลูกเบียก็เบียเนี่ยโอ้ขมยาเลยเบียด่าไรด่าพ่อยาดลาสปัทุยเนี่ยบีบาร์เสียโอ้ฮอบลาสฮอบเดรจันโอไม่มาเลยปทุยเนี่ยเบสยาเย่ถ้าแค่เรื่องมีอะไรเบิกอ่ะจันโอต้องมีเลยเลยปทุยเบสยาอ่ะมีด้านสุดปทุยจีเบลาสุดฮอบเดรเลสยาเย่มีเนี่ยลูกสาวปทุยเบสโก้แล้วอันนี้อะไรจันโอเขาได้เขาได้ตัวตัวเราไม่เคยไม่ยอมทักกูไม่ทักกูย้อนสมาสุดเบลูย้อนแก่ย้อนแก่ไม่เอาเขมีสุดหรอลูกเดียวนี่จ้ะจันโอมาเ
ီကက်ဆက်ကလေးခြားထားလိုက်ရေးမှတ်လို့မရဘူးအိမ်ထဲမှာကုန်ပြန်ထုတ်ပြီးရကျွန်တော်ဒီလူတွေညှိုးဆက်ပေါ့နော်နောက်လူငယ်တွေကြိုက်ဒီလူမှပြောရပါမလားလို့ကျွန်တော်စိုးရင်နောက်တစ်ခေါက်သွားတော့လည်းဖေ့တိုင်းမှာကျွန်တော်လူငယ်တွေနဲ့ထိုင်သိချင်လို့ညှိုးဆက်လက်ဆင့်ကမ်းရလာလို့အဲ့မှာလူငယ်တွေကဝန်းတာတယ်ဟာဆရာကြီးကလည်းတခါလိုက်ဦးကြီးညိုလို့ကိုကျော်မြတ်နုံနဲ့ပြောပြောသွားကျွန်တော်တို့နဲ့ကိုမပြောရဘူးလေအဲ့ဒီလူမျိုးကတော့ဗျာဝီနဲ့ဗျာတာဆရာကြီးရတယ်ဇော်ကြီးဖိုးဝင်သားကိုစပြီးတော့ဘုန်းကြီးကျောင်းကိုဇောက်ထိုးလှန်နေတယ်တဲ့ကျွန်တော်တို့ကတော့သူတို့ကြံတဲ့ဇော်ကြီးဖိုးဝင်သားကိုမိခင်နဲ့မိဘတွေကပြာကလေးရက်ထားတဲ့ကောင်းနေပါတယ်ထင်တော့မသိနဲ့မြစ်တစ်ဖက်လောက်တော့ခုန်ကူးနိုင်ပါသေးတယ်ကျွန်တော်ဝန်တာတော့ဟာမျိုးဆက်ပြစ်တယ်မှာဒါသူတို့လက်ဆင့်ကမ်းရှိနေတယ်ညဟောပြောပွဲလေးရှိသေးလို့ပြန်မရသေးနှုတ်ဆက်တာပေါ့လာတော့သားတယောက်ကပြောတယ်ဩဆရာကြီးကလည်းစကားလေးလည်းပြောလို့ကောင်းရောပြန်ရောကျွန်တော်တို့ကဆရာကြီးတို့ကိုတွေ့တွေ့ချင်းတော့ကြောက်တယ်ခမကြောက်တော့ညံပိတ်တယ်တဲ့အခုအိမ်ပြန်သွားရင်လည်းဒီညာနဲ့ပြန်ပိတ်အောင်မယ်။ဟောဘာဖြစ်လို့ရုံးဆိုတော့အိမ်ကျလည်းမိမကြောက်တယ်ခမ။အဲ့တော့ကျွန်တော်တို့သုံးောက်ထဲမှာနောက်ယောက်ကဘယ်လိုဆိုတော့ကာတူးဆွဲတဲ့ဆွေမင်းတူပြူသူ့ဇက်လိုက်ကအာလုံးသိတဲ့အတိုင်းညံရစာတွတ်ပြီတွတ်ပြီကမရကြောက်သူမိမမသိမြင်ရောက်မှန်းနဲ့လိုက်ခုတ်လို့လက်ပတ်ပြေးနေရတယ်။အဲ့ဒီတို့ပြီကိုဆွဲတဲ့ဆွေမင်းကလည်းတူတူပဲဒီကောင်လည်းမရချောက်။သူချောက်လို့မှသူ့ဇက်လိုက်ကလိုက်ချောက်နေရ။အဲ့တော့လာရသားမိမချောက်တယ်ပြောတော့ဆွေမင်းကဝန်းတာလေ။ဩခင်ဗျာမိမချောက်သလားတဲ့။ဖော်ညိတာဗျ။လာရသားချက်ချင်းပြန်ပြောတယ်ပဲလူများမေးလိုက်တာလဲဆရာရဲ့ကျွန်တော်ကြောင်းနေတော့ကဒါဆရာမကမိမကြောက်တော့ကြောက်ရင်ပါမောက်ခဖြစ်ပြီဗျနှုံဆုံးကြည့်မလွတ်အောင်ပြောနိုင်ပါလေလှတော်ရွာလားတွတ်တွရောက်သွားလှတော်ရွာကနေပြီးတော့ဝက်လက်ကိုချိုးရတယ်ရှိဘူးလားတွတ်တွကဝက်လက်တရားဟောသွားကြီးကားနဲ့ဝက်လက်လမ်းကောင်းရလားလို့မေးကြည့်လာတော်သားတွေကပြောတယ်ဝက်လက်လန်းကောင်းမကောင်းတော့မသိဘူးတဲ့ကိုတော်တို့ကားနဲ့အဲ့ဒီလမ်းကစီးသွားရင်တဲ့အဲ့ဒီလမ်းကကိုတော်တို့တော့ကြောက်ခင်းစားသွားတော့အစာချည်တယ်အလန်းကြမ်းကြမ်းနဲ့မပြောဘူးကြောက်ခင်းစားသွားအစာချည်တယ်စကားပြောပြောပါတယ်ဥပမာမပါပဲမပြောဘူးတတိတာတွေကဝက်လက်ကမစီးဘူးဗျာပါပြုလို့တော့များလို့ဆိုတော့အာကားစီးရတာခံမကြပါဘူးဗျာတဲ့နောက်ကနေဂလုံးဂလုံးနဲ့လမ်းတောင်းလို့လှဲ့ကြည့်ရေစီလဲတဲ့အဲကားနှေးနှေးတယ်မပြောဘူးလို့ဆိုမှရေစီလဲကလမ်းတောင်းတယ်တဲ့တကားပြောတဲ့နေရာတည်းနဲ့ဇက်ပြက်အောင်ပြောတဲ့လူလေးဗျာဇက်ပြက်တဲ့ပြိတ္တဟိုဘက်ကဇက်ကနေဟောဒီဘက်ကပြာသူလာကြီးနှမ်းရိုးပုံကိုနှစ်ယောက်ချင်းမိရှို့ပြီးတော့စကားပြောတာမိလို့လေ၃ယောက်နာထောင်၄ယောက်နာထောင်နောက်၁၀ယောက်၅ယောက်190နဲ့ဟာဘာတို့ဟာဆိုပြီးဝိုင်းလာတာသူတို့၄ယောက်ပြောတဲ့စကားနားထောင်တော့ဇက်လူမရှိဘူးတကယ်ဇက်ပြက်အောင်ပြောတဲ့လှတော်သားကြည့်လို့တရားနာပိသသူတို့နားမှာပောက်တော်ရွာဆိုတာရှိအဲ့ဒီပောက်တော်ရွာမှာစာပြံမွဲကြီးစက်သားတံပေါင်းနဲ့ကုတော်ကြီးဆွမ်းကတ်စက်သားတံပေါင်းနဲ့ကတ်တော့ပြောတယ်အလိုလေးกว่าလို့ဆိုတဲ့အလိုလေးကသိပ်သုံးအလိုလေးกว่าတဲ့စာပြမွဲဆိုလို့တွားကြည့်ပါလက်ကတ်တော့ဘုံကြီးအစ်ကိုกว่าတဲ့ဘုံကြီးကျက်သားနဲ့ကတ်တာဒါဘုံကြီးအစ်တဲ့ကျန်ရောက်ဖမ်းမှန်စကားပြောတဲ့လူတွေဥပမာနဲ့ဘုံကြီးရယ်စားရကွာလို့ဝေစာကြီးပြီးဘလူးကြတယ်အယိုးကြတာပြောတာစကားလို့ဥပမာဟောတာပဲပြောဘူးချက်တော့ကမေးကြည့်တယ်ခင်ဗျားတို့ဥပမာမပါပဲမပြောတာဘူးလားလို့ဆိုတော့အိုးတပည့်တော်တို့ကဥပမာမပါပဲပြောရလဲမီးတို့စီးရတဲ့အတိုင်းပဲအဲဥပမာကပါလားဒီဆက်တရားလာသေးတာဟိုသူတို့ရှိမှာ
Kenyalu sih lo, kenyalu kasi kapo ya lalu mira. Oh kapo dah lo, jiwu jiwatu ni je, dahimanya. Jiwatu dah sudah ni rumah bo. Atari ledemari jiwatu dah di time jere dua ramu, hari lu sih runau. Kari pora jor, jiwatu ni je, dahimanya. Kapo dah sih piar, sih biro biro. Adi bika mianya sulu sih lagi, kongkau piar ni. Adi bika mian bunuriyo ya ini, rain pergi sang pergi ada time ni, jangan pergi kuda time. Umur mama bawa dia kuman dia. Di dalam tanah ni ada tu, alu pergi tu, alu guna dua barai. Di tanah ni ada cerita yang ada dua barai. Tapi tu cuma masalah yang cerita yang cahsi kuat ni. Baju lo rolo sura jaga kuda ada jin ni. Jaya ye ye nama dia. Tukar luli pasu ma. Di dalam tanah ni alu dia le kuat, cahaya dia belu ye tak kuat dia. Belu ye tak dia mana lu dah pun bujang unom, si unom lah. Belu ye tak kuat dia. Nampak yang ni dia tu lu cundi lu sekarang biasa. Jangan ni dah ni, macam tu je boleh. Mana tu he? Mana si siwa ye siwa ye? Mana tu ha? Siwaye jiwaye ada kuat, walau mau naya sendu ya, dah ini. Kan biarlah dia walau mau naya sendu ya. Siwaye jaja deh mah biar aku. Sekarang cuma itu yang loni. Ekuat siwaye kata baru, alau kan yang yang hari. Kalau ye alau kan yang memilih hari, si dia alau pilau le, jadi dia cakap awa jilah. Pesu luri mangu mesti dah. Mereka yang suka bola, mereka ada kamera. Di sini dia nak bila minyak itu mahu yang macam acer lima ni cobi ya lah. Acer cobi, mabila mabila hehe, kumai mahu lelai sahaja. Cikgu macam tu. Acer mabila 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 aku. Mabila lelai sahaja. Atau kau cari luri, nara saja dia orang kumam hawa. Kau mesti tak kulau tu dia om eh, okay. Oh, lepas siwa nana bakhana sura jadi yang tuh yang majabu. Bakhana yang sekarang kan kau bawa naji le. Bakhana kan lalun lapjai macam si jauh sebiawa. Bakhana ni kan jadi bakhana luri ne pelajin tak kubja. Bakhana luri kan bahagian nabi le ne. Hey, doa jung tung dah way ne bakhana dah la gua. Nabi ni, dia tak kena lah macam, hey, dua orang ngaji tu gue tahu, kena kuat. Bukan ngaji ada menu sekarang mesti tahu dia dua orang nabi ni condong dalam wang bukan dah. Nabi ini ada menu kat ngaji tu gue tahu, kena sura mesti tahu dia. Bukan ngaji ada sekarang sura mesti ye ni, ada ngaji tu gue gue di menu ni sini kaji walah. Jangan tak kau dia bukan lah. Nah, hey, payah buat asyik aja gua. Payah buat asyik aja gua suruh dia nak dia kata ni, bukan asal dia. Hey, tu bukan si tu siapa ni? Payah buat lara luma dia ni gua ni, kui ni gua kau ngaya gua. An kui ni siapa? Tiada bukan kan, nak dia suruh naik mabuk dia, bau ni semua budi asyik aja nak luma. Baik dia rumah kan? Hey, mana bukan si tu siapa ni? Kui ni kau ngaya? Ha, tu bukan tak dia ni payah juga. Payahway lada luma biar ne, kui ni ku agak udah tahu gua. Bukan apa lau nai gua, bukan apa lau show no. Enak kenyal tu ni ne dah show ni dah bukan sekarang na tangji. Hey, doa, kui ni agak ngaya sura ngalu lo, ha, kau jatuh ni udah biar gua. Bukan malu biar ni mah, kui ni kui ne kui jang kui bingkai yang baru ni. Jadi, siapa kan najang dia? Ini bukan dari kan kuki tema, laroda abian tuan itu lapia ini dia. Jadi, ini laroda apa? Kelili tu. Hei, kelili. Ada punya? Mereka jual apa? Cuk laroda. Laga, ini video. Laroda siapa? Hei, kau laga mereka baik ku pasang. Pai pau sama sura kelili aja orang biar eh sahaja yang pai tu mah pau panai eh kenyal tu jujur paham eh. Pai pih jauh luji ni aja orang kelili ni jangan jujur.